အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ကျွန်တော်တို့ပြီးခဲ့တဲ့3-4-5ရက်လောက်က Sky Sport မှာတက်ခဲ့တဲ့သတင်းတစ်ပုဒ်ရှိတယ်အဲ့ဒါက2022ကာတာကမ္ဘာဖလားနောက်ပိုင်းနောက်ကမ္ဘာဖလားပြိုင်ပွဲတွေနဲ့ပတ်သက်လို့ခရဲရိုက်နေတဲ့သတင်းတွေနဲ့ပတ်သက်ဖို့ Sky Sport ကဖော်ပြခဲ့တာအဲ့ဒါကဘာလဲဆိုတော့ပြီးခဲ့တဲ့3-4ပတ်တစ်လလောက်ရှိပြီထင်တယ်ကမ္ဘာဖလားပြိုင်ပွဲကြီးကို2026ကမ္ဘာဖလားပြိုင်ပွဲနောက်ပိုင်းကစလို့နှစ်တစ်ချိန်ကျင်းပသွားဖို့ FIFA ဘက်ကတာဝန်ရှိသူတွေကတောက်လျှောက်ကြိုးပမ်းနေတဲ့ဆိုတဲ့သတင်းသူပြင် FIFA ကကမ္ဘာဘောလုံးဖွဲ့ချုပ်ရဲ့အဖွဲ့ဝင်နိုင်ငံတွေအားလုံးကိုကမ္ဘာဖလားပြိုင်ပွဲကြီးမှာပုံမှန်၄နှစ်တစ်ချိန်ကျင်းပတာထက်2နှစ်တစ်ချိန်ကျင်းပကိုသူတို့ဘက်ကအလိုရှိနေပြီးတော့ကမ္ဘာဖလားပြိုင်ပွဲကြီးကို2နှစ်တစ်ချိန်ကျင်းပဖို့ FIFA အဖွဲ့ဝင်တွေနိုင်ငံအားလုံးကပါဝင်ဆွေးနွေးပြီးတော့ဆုံးဖြတ်ချက်ချမယ်လို့သတင်းတစ်ပုဒ်တက်လာတယ်ဆိုတော့ FIFA ရဲ့ဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌဖြစ်တဲ့ Infantino ကကမ္ဘာဖလားပြိုင်ပွဲကို2နှစ်တစ်ချိန်ကျင်းပပြီးပြိုင်ပွဲကိုပုံမစိတ်ဝင်စားအောင်၄နှစ်တစ်ချိန်စောင်းရတဲ့ပြိုင်ပွဲတစ်ခုဆိုတာထက်2နှစ်တစ်ချိန်နဲ့လူစိတ်ဝင်စားတဲ့ပြိုင်ပွဲတစ်ခုဖြစ်သူပြောင်းလဲခြင်းနေဆိုတော့ကမ္ဘာဖလားပြိုင်ပွဲကို2022ကာတာနိုင်ငံမှာကျင်းပဝင်ရှိတယ်ဒါဟာအာရှနိုင်ငံမှာဒုတိယအကြိမ်မြောက်ကျင်းပတာပါ2002ခုနှစ်တုန်းကကိုရီးယားနဲ့ဂျပန်မှာပူးတွဲဖြစ်ကျင်းပခဲ့တယ်မှတ်မှတ်ရအဲ့တုန်းကကျွန်တော်ကမြန်မာနိုင်ငံမှာရှိတဲ့အချိန်ရန်ကုန်ကနေတဆင့်ဒါမူပင်မှာ GDC ကျောင်းသားဘွားနဲ့ကျောင်းတက်နေတဲ့အချိန်မှာအမြဲတမ်းနေ့စဉ်ရက်ဆက်ဘောလုံးပွဲတွေကြည့်တယ်ဘောလုံးပွဲဆိုရင်နေ့လယ်12နာရီခွဲမှာအစောဆုံးပွဲပြီးတာနဲ့ညနေ3နာရီခွဲမှာဒုတိယပွဲနဲ့ညနေ6နာရီမှာတတိယပွဲပြတနေ့ကို3ပွဲကြည့်ရတယ်အုပ်စုပွဲစဉ်တွေမှာကျွန်တော်ဆိုမနက်ပိုင်းအကြောင်းသွားပြီးတာနဲ့နေ့တစ်ဝက်ပဲဆက်တက်ညနေပိုင်းဆိုလုံးဝကြောင်းမတက်ဘဲနဲ့ဘောလုံးပွဲပဲကြည့်တာကျွန်တော်မှတ်မရကမ္ဘာဖလားမရောက်ခင်တခြားလုံးမှာရိုကိုပြည့်အောင်တောက်လျှောက်လှုပ်ထားတယ်နေတိုင်းတက်တဲ့တစ်ချိန်မှမပြတ်ဘူးကမ္ဘာဖလားလဲရောက်ကိုနောက်လျှောက်ကိုရိုကိုမရဘူးဗျတဝက်ပဲရတယ်ဗျဒါပေမဲ့ကန်ကောင်းထောက်မှဆိုတာနဲ့အစောပိုင်းတက်ထားတဲ့အခြေအနေတွေကြောင့်ကျွန်တော်ဆောင်းပွဲဖြေရတယ်ကျွန်တော်မှတ်မရအတွေ့အကြုံမို့ဆိုတော့ကမ္ဘာဖလားကတောင်ကိုရီးယားနဲ့ဂျပန်မှာ2000တုန်းကကျင်းပခဲ့ပြီးပြီအခုကာတာမှာလည်းတစ်ချိန်နောက်ထပ်တစ်ချိန်ထပ်ကျင်းပမယ်အာရှမှာ2ချိန်ကျင်းပပြီးပြီအာဖရိကကတစ်ချိန်ပဲကျင်းပတယ်မြောက်အမေရိကတိုက်ကတော့ဒါ94မှာအမေရိကန်ကျင်းပပြီးနောက်ပိုင်းမှာ2026မှာကျင်းပမယ်ဒါပေမဲ့ FIFA ကအရင်လိုတိုက်ကြီးတွေအလဲလိုက်ကျင်းပတဲ့ပုံစံကို2026အမေရိကမှာကျင်းပမယ်မြောက်အမေရိကတိုက်ကမက္ကဆီကိုရဲ့ကနေဒါရဲ့အမေရိကန်ရဲ့3နိုင်ငံပူးတွဲကျင်းပတဲ့ပြိုင်ပွဲပြီးရင်ပြိုင်ပွဲအသစ်တစ်ခုဖြစ်ပြောင်းခြင်းနဲ့အသင်းယူတက်ကို2022နောက်ပိုင်းမှာ46သင်းသူလှုပ်ထားတယ်32သင်းကနေ46သင်းဆိုတော့ခြေစပွဲမှာလည်းအာရှဇုံကအများကြီးအောင်မယ်ဥရောပဇုံဘာဇုံနဲ့တော်တော်များများခြေစပွဲအောင်မယ်ပြိုင်ပွဲကိုကြီးကြီးအောင်သူလှုပ်တဲ့အချိန်နှစ်တစ်ချိန်ကျင်းပမယ်ဆိုတဲ့အစီအစဉ်ကိုသူခတ်တွတ်ခတ်စိတ်သူတို့ဒီရက်ပိုင်းမှာစတင်ဆွေးနွေးလာတယ်ဒီချက်ကိုဥရောပနိုင်ငံကပြည်သက်တွေနောက်ဘောလုံးပွဲတကယ်ကြိုက်တဲ့ဘောလုံးပြည်သက်တွေတို့နိုင်ငံလေစဉ်ပြိုင်ပွဲကြီးတွေကို၄နှစ်တစ်ချိန်ကျင်းပတာကိုပဲကြိုက်ပေမဲ့2နှစ်တစ်ချိန်ကိုတော်တော်လေးသဘောမကျဘူးဆိုတော့ဒါမှတ်မှတ်ရ Nation League တုန်းကထီဘူကော့ထွာကတတိယနေရာလူပွဲကစားတဲ့ပေါ်ဘာအဓိပ္ပာယ်မှမရှိဘူးလို့သူဝေဖန်ခဲ့ပြီးတော့ဘောလုံးသမားတွေကိုဥရောပဘောလုံးပွဲချုပ် UEFA နဲ့ဒါကမ္ဘာဘောလုံးပွဲချုပ် FIFA တို့ကဒါစက်ရုပ်တပွဲသားသဘောထားပြီးတော့သူတို့ရဲ့ဝင်ငွေကောင်းဖို့သူတို့အတွက်ပတ်စံရဖို့သာအဓိကကြည့်တယ်ဆိုပြီးသူဝေဖန်ခဲ့တယ်သူဝေဖန်တာလည်းမှန်တော့မှန်တယ်ဒါပေမဲ့တစ်ဖက်ကကျွန်တော်တို့ပြန်ကြည့်တဲ့အခါအခု FIFA ကအဲ့လိုမျိုးစုပ်ဖြတ်မယ်ဆိုတဲ့သတင်းတွေလည်းတက်လာရောဒါပထမဆုံးအနေနဲ့ Scandinavia နိုင်ငံကဒါ Norway တို့ Denmark တို့ Iceland တို့ Finland အပါအဝင် Malta နဲ့ဒီကြားကနိုင်ငံတော်တော်များများဟာ FIFA သားကမ္ဘာဖလားပြိုင်ပွဲကို2နှစ်တစ်ချိန်ကျင်းပမယ်ဆိုရင်ကမ္ဘာဖလားပြိုင်ပွဲကြီးကိုလုံးဝ boycott လုပ်ပြီးတော့ဝင်ရောက်ရှင်ပြိုင်ဖို့အစီအစဉ်မရှိလို့ခြေစပွဲမှာပါဝင်မကန်ဘူးဆိုပြီးတော့စပြီးတော့စန့်ကျင်မှုတွေစပြီးပြလာတယ်အဲ့လိုမျိုးပြလာတဲ့အထိဒါ FIFA အဲ့လိုကြီးဂူးမဆိုင်ဘူး။ဘာကြောင့်လဲဆိုတော့ဒီနိုင်ငံတွေကဘောလုံးအင်အားကြီးနိုင်ငံမဟုတ်သလိုကမ္ဘာဖလားပြိုင်ပွဲရဲ့ attraction ဖြစ်တဲ့နိုင်ငံမဟုတ်တော့အဲ့လိုကြီး powerful မဖြစ်ဘူး။ဆိုတော့ဒါပေမဲ့ powerful ဖြစ်တဲ့ message မျိုးကိုပေးတဲ့သူကတောင်အမေရိကတိုက်ရဲ့အင်အားကြီးနိုင်ငံ2နိုင်ငံပဲဖြစ်တယ်တောင်အမေရိကတိုက်မှာဆိုရင်ကမ္ဘာဖလားကိုရဖို့တာ3သင်းပဲရှိတယ်ယူရုဂွေးရဲ့ဘရာဇီးနဲ့အာဂျင်တီးနားဖြစ်တယ်ဆိုတော့ဥရုဂွေးက1930ကျော်မှာကမ္ဘာဖလားစရတဲ့ပထမဆုံးနိုင်ငံဖြစ်ပြီးတော့ဘရာဇီးနဲ့အာဂျင်တီးနားကလည်းကမ္ဘာဖလားကိုရထားတဲ့နိုင်ငံဘရာဇီးဆိုရင်5ကြိမ်အာဂျင်တီးနားက2ကြိမ်ရထားတယ်ဆိုတော့ဒီလိုအစင်လာရှိတဲ့ကမ္ဘာဖလားရဲ့ဘောလုံးဘိုးအေလို့ပြောရမယ်နိုင်ငံတွေက2နိုင်ငံဖြစ်တဲ့အာဂျင်တီးနားနဲ့ဘရာဇီးကတော့တကယ်လို့ FIFA သားအဲ့လိုမျိုး2နှစ်တစ်ချိန်ကျင်းပရမယ်ကမ္ဘာဖလားပြိုင်ပွဲကြီးကိုကျင်းပမယ်ဆိုရင်သူတို့ဘက်က boycott လုပ်ဖို့အသင့်ရှိတယ်ကမ္ဘာဖလားပြိုင်ပွဲကြီးကိုဝင်ရောက်ရှင်ပြိုင်မှာမဟုတ်ဘူးဆိုပြီးသတိပေးလိုက်တယ်တောင်အမေရိကတိုက်ကအင်အားကြီးနိုင်ငံဖြစ်တဲ့ဘရာဇီးနဲ့အာဂျင်တီးနားသတိပေးပြီးဆိုရင်ဒါ FIFA ဘက်က seriously တေးချာစဉ်းစားရမယ်။ဘာကြောင့်လဲဆိုတော့ကမ္ဘာမှာကမ္ဘာဖလားပြိုင်ပွဲတစ်ခုလုပ်ရင်
တောင်အမေရိကတိုက်ကဘရာဇီးနဲ့အာဂျင်တီးနားရေဥရောပမှာဆိုရင်ဂျာမနီရှိမယ်ပြင်သစ်ရှိမယ်စပိန်ရှိမယ်အီတလီရှိမယ်အင်္ဂလန်ရှိမယ်ပေါ်တူဂီရှိမယ်နယ်သာလန်ရှိမယ်ဆိုတော့ဒိတ်ကျဲအသင်းကအလွန်ဆုံးမှာကျွန်တော်တို့၈သင်းနဲ့10သင်းကြားပဲရှိတယ်အဲ့ဒီသင်းတွေကမှတောင်အမေရိကတိုက်ရဲ့အင်အားကြီးနှစ်နိုင်ငံဖြစ်လို့ကမ္ဘာဖလားကို9ကြိမ်ပိုဆွဲထားတဲ့နှစ်သင်းပေါင်းပိုဆွဲထားတဲ့အခြေအနေကနေအင်အားကြီးနှစ်နိုင်ငံထွက်သွားရင် FIFA ပြိုင်ပွဲရဲ့ပြိုင်ပွဲဟာဘာမှမထူးတော့ဗျာဥရောပဖလားပြိုင်ပွဲလို့ဖြစ်သွားပြီဘရာဇီးအာဂျင်တီးနားကြောင့်တောင်အမေရိကစုံကြောင့်ဒါကမ္ဘာဖလားဟာအတိုင်းအတာတစ်ခုထိစိတ်ဝင်စားတာ။ဘာကြောင့်လဲဆိုတော့တောင်အမေရိကနဲ့ဥရောပနဲ့အားပြိုင်နေတဲ့အချိန်တောင်အမေရိကတိုက်ကကမ္ဘာဖလားကိုဘရာဇီးက9ကြိမ်အာဂျင်တီးနားက2ကြိမ်ဥရုဂွေးက2ကြိမ်နဲ့စုစုပေါင်း9ကြိမ်ချန်ပီယံဖြစ်ထားတယ်။ဥရောပမှာဆိုရင်ကျွန်တော်တို့သိတဲ့အတိုင်းပဲအီတလီက4ကြိမ်ဂျာမနီက4ကြိမ်ပို့ဆွဲပြီးတော့ပြင်သစ်က2ကြိမ်ပို့ဆွဲထားတယ်။တခြားအသင်းတွေကစပိန်ပို့ဆွဲထားတယ်။ဒီလိုပေါ့အသင်းတွေအများကြီးပို့ဆွဲလို့မရှိတဲ့ဒီပြိုင်ပွဲကြီးမှာတောင်အမေရိကတိုက်နဲ့ဥရောပအားပြိုင်နေတဲ့အချိန်တောင်အမေရိကရဲ့အင်အားကြီးနှစ်နိုင်ငံသာမပါခဲ့ရင် FIFA အတွက်အများကြီးစဉ်းစားရမယ်။ဒါပေမဲ့ကျွန်တော်ပြန်စဉ်းစားကြည့်တော့ဗျာ2018ကမ္ဘာဖလားပြိုင်ပွဲကိုကျွန်တော်ရုရှားမှာသွားကြည့်တုန်းကမြောက်အမေရိကတိုက်တို့တောင်အမေရိကတိုက်ကဘောလုံးပြီးသက်တွေနဲ့ပတ်သက်လို့ကျွန်တော်တခုပြောပြမယ်။အဲ့ဒါပါလဲဆိုတော့2018တုန်းကကျွန်တော် transit အနေနဲ့ရုရှားကမော်စကိုကျွန်တော်သွားတဲ့အချိန်တောင်အမေရိကကနေလာတဲ့ပြည်သက်တွေကဒီတောင်အမေရိကတို့မြောက်အမေရိကတို့ကလာတဲ့ပြည်သက်တွေအများကြီးပဲအဲ့ထက်မှာမက္ကဆီကိုတို့ကိုလံဘီယာတို့ကျွန်တော်မှတ်မှတ်ရဖယ်ရူးလည်းပါတယ်ပြီးရင်ဘရာဇီးပါတယ်အာဂျင်တီးနားပါတယ်ပြည်သက်တွေတော်တော်များတယ်အားလုံးကဘာပြောလဲဆိုတော့ကမ္ဘာဖလားပြိုင်ပွဲကြီးဟာသူတို့အတွက်တကယ်ကိုအိမ်မက်ပဲပြောချင်တာကကမ္ဘာဖလားပြိုင်ပွဲတစ်ခုကိုသူတို့ကြည်အားဖို့၄နှစ်တိတိအလုပ်လုပ်ရတယ်ကျွန်တော်မင်းတို့ဘာလို့၄နှစ်တိလုပ်ရတယ်လို့မေးလိုက်တာမဟုတ်ဘူးငါတို့နိုင်ငံတွေကဆင်းရဲတယ်ပုံမှန်အားဖြင့် average လောက်ခလာစားလဲနေတယ်ဒါပေမဲ့ကမ္ဘာဖလားပြိုင်ပွဲမျိုးကိုအသင်းရှိတဲ့ပွဲစဉ်မှာလက်မှတ်ရသည်ဖြစ်စေမရသည်ဖြစ်စေငါတို့တမိသားစုလုံးအပါဝင်နိုင်ငံကရှိတဲ့လူတော်တော်များများဟာအမြဲသွားကြည့်ကြတယ်ဒါအသင်းရှိတဲ့နေရာမှာပွဲမကန်ရတဲ့ပွဲကန်တဲ့နေ့မှာပွဲလက်မှတ်မရှိရင်တော့မှအဲ့မျိုးထိသွားပြီးတော့ support လုပ်ကြတယ်ဒါဟာတောင်အမေရိကတိုက်ပေးသက်တွေပေါ့ဆိုတော့ကမ္ဘာဖလားရဲ့ပြိုင်ပွဲဝင်အသင်းတွေထဲမှာပြည်သက်အများဆုံးလာကြည့်တဲ့နိုင်ငံတွေကိုကြည့်ရင်ချမ်းသာတဲ့နိုင်ငံတွေကအမေရိကန်တို့အင်္ဂလန်တို့အမြဲပါတယ်ဒါပေမဲ့တောင်အမေရိကတိုက်ကလည်း4000 5000 3000နဲ့တနိုင်ငံလာကြတယ်အဲ့ချက်ကြောင့်ဒါသူတို့ကပြောတော့ဝင်ငွေရန်နေတဲ့အတွက်အခုလိုမျိုးအမြဲတမ်းမကြည့်နိုင်တော့၄နှစ်လောက်လို့ဆိုတော့ကမ္ဘာဖလား2018ကြည့်ဖို့အတွက်သူတို့က2014ကမ္ဘာဖလားပြီးခဲ့တဲ့ကတောင်းလျှော့အလုပ်တွေလုပ်တယ်၄နှစ်လောက်ပတ်စံစုလာတယ်ပြီးတော့မှကမ္ဘာဖလားရောက်တဲ့ခါမှာသွားကြည့်တယ်ပြီးရင်သူတို့အသင်းပြုတ်သွားတော့မှပြန်ပြီးတော့ဒီလိုနဲ့ပဲဒါ၄နှစ်နဲ့သူတို့နှစ်စီကြည့်တယ်ကျွန်တော်မှတ်မှတ်ရဒါပြီးခဲ့တဲ့ယူရိုတုန်းကကျွန်တော်ပေါ်တူဂီနဲ့ဒါပြင်သစ်ပွဲကြည့်ဖို့အတွက်ဘူဒါဘက်စ်ကိုပြန်ရောက်တဲ့အချိန်အဲ့တုန်းက PCR test ဆိုတဲ့ test လေးကိုကျွန်တော်စောင့်နေတဲ့အချိန်မှာအင်ဒိုနီးရှားပြည်သက်တယောက်နဲ့လည်းတွေ့တယ်သူကတော့အင်ဒိုနီးရှားကတော့မြန်မာနိုင်ငံလေဝေးစဉ်အကြောင်းမြန်မာနိုင်ငံကဘာဟာဒူးပါဝင်ကိုတင်အောင်နဲ့တကယ်ကောင်းတဲ့ကစားမတွေအများကြီးရှိတယ်ဆိုတဲ့အကြောင်းနဲ့မင်းတို့မြန်မာအသင်းကဘာမှဆိုတဲ့လက်ထက်မှာတိတ်ကောင်းခဲ့တယ်ဆိုပြီးကျွန်တော်နဲ့တော့တော်တော်လေးစကားကြခဲ့သေးတယ်ဒါပေမဲ့သူလည်းဒီတိုင်းပဲသူကလည်းကမ္ဘာဖလားဥရောပဖလားနိုင်ငံစုံသူကပတ်ကြည့်နေတာသူပြောတာပေါ့သူဆိုရင်ငငယ်တဲကပတ်စံအရန်စုခဲ့တယ်အလုပ်ခဲ့တယ်သူ့ဘွားရဲ့အိမ်မက်ဟာနိုင်ငံတကာပြိုင်ပွဲကြီးတွေကိုကြည့်ဖို့ဒါကြောင့်သူငငယ်လေးတဲကနေကမ္ဘာဖလားကိုတောက်လျှောက်ကြည့်ဖို့တဲ့သူစပြီးကြည့်တာကျွန်တော်မှတ်မှတ်ရ2002ခုနှစ်အာရှမှာကျင်းပခဲ့တဲ့ကမ္ဘာဖလားပြိုင်ပွဲကစပြီးကြည့်ခဲ့တယ်ပတ်စံအရန်စုတယ်အလုပ်လုပ်တယ်သူ့လိုမျိုးပဲဖြစ်ဖြစ်တာဥရောတောင်အမေရိကကပဲဖြစ်ဖြစ်ကြောင့်ကျွန်တော်တို့ဥရောပမှာပဲဖြစ်ဖြစ်အားလုံးဟာ၄နှစ်တစ်ကြိမ်ဆိုရင်ဘာပဲဖြစ်ဖြစ်ပတ်စံကအစား financial ရအတိုင်းအတာတစ်ခုထိပြည်သက်ဘက်ကကြည့်ရင်လက်မှတ်ဝယ်တာတို့ကုန်ကြစည်တို့အားလုံးကို၄နှစ်လောက်ပတ်စံစုလိုက်ရင် survive ဖြစ်နိုင်ပေမဲ့အခုလို2နှစ်တစ်ကြိမ်အမြဲကျင်းပတာကခက်တယ်ဗျဒါပြည်သက်ဘက် point of view ကကြည့်တာနော်ဒါနိုင်ငံတကာ club တွေဘက်ကကြည့်ရင်ဘလုံးပွဲစဉ်တွေကအခုလောမှာ FIFA ကလည်းဒါကမ္ဘာဖလား2နှစ်ကြိမ်ကျင်းပမယ် nation league ကလည်းရှိသေးတယ်ရတဲ့မှာဥရောပဖလားကလည်းရှိတယ် olympic လည်းရှိတယ်အဲ့လိုချိန်မှာပြိုင်ပွဲတွေအများကြီးရှိမှာနိုင်ငံတကာအိုလံပစ်ကော်မတီဖြစ်တဲ့ IOC ကတော့ဗာပြောထားလဲဆိုတော့ FIFA ဘက်ကအဲ့လိုမျိုးတာပြောင်းလဲမယ်ဆိုရင်သူတို့အားကစားပြိုင်ပွဲတွေပါအများကြီး effect ဖြစ်လာပြီးဒါဟာသူတို့အတွက်တော်တော်လေးခက်တယ်လို့တကယ်ကို greedy ဖြစ်တဲ့လုပ်ရက်လောဘကြီးတဲ့လုပ်ရက်ဆိုပြီးဝေဖန်ထားတာလည်းရှိတယ်ဆိုတော့တေချာတာတော့2022ကာတာကမ္ဘာဖလားပြိုင်ပွဲအပြီး2026 American Mexico နဲ့ Canada တို့၃နိုင်ငံမှာကျင်းပမယ်ကမ္ဘာဖလားမှာ46သင်းပြီးတော့အဲ့ကမ္ဘာဖလားပြိုင်ပွဲအပြီးမှာ FIFA ကြိုးပမ်းနေတဲ့2နှစ်တစ်ချိန်ကျင်းပဖို့ဆက်လုပ်မလားဘရာဇီးနဲ့အာဂျင်တီးနားပါဝင်တာမကဥရောပရဲ့ထိပ်တန်းနိုင်ငံတွေပါပါဝင်လာခဲ့မယ်ဆိုရင်ရော FIFA ဘက်ကသူတို့ရဲ့အစီအစဉ်တွေကိုပြောင်းလဲသွားနိုင်တာပြည်သက်တွေအနေနဲ့ရောဘယ်လိုမြင်လဲဒါကိုယ့်ရဲ့အမြင်လေးတွေကို comment မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်